wedding တွေမှာ family gathering တွေမှာမင်္ဂလာဆောင်တွေမှာပဲဖြစ်ဖြစ်မိသားစုတွေတွေ့ဆုံတဲ့ပွဲတွေမျိုးမှာပဲဖြစ်ဖြစ်အဲ့ဒီပွဲလမ်းသဘင်အခမ်းအနားတွေကို smooth ဖြစ်အောင်ဥဆောင်ဥရွက်ပြုကြတာဟာလည်းပဲ MC တွေပါပဲဗျာ presenter who have to present for special family occasion special family occasion ဆိုတာပြီးတော့ birthday တွေဖြစ်ရှင်ဖြစ်မယ်anniversary ဖြစ်ရှင်ဖြစ်မယ်စသည်ပေါ့ဗျာအခမ်းအနားမျိုးစုံအဲ့ဒီအခမ်းအနားမျိုးမှာဥဆောင်ဥရွက်ပြုကြတဲ့လူမျိုးတွေဟာလည်းပဲအမျိုးအစားတွေထဲမှာပါဝင်တဲ့နောက်ထပ်တပည့်တော်တို့တစ်ခုကြည့်အောင်ပါဗျာနောက်တပည့်တော်တို့ educational speaker education တွေနဲ့ပတ်သက်တဲ့ talk show တွေမှာဥဆောင်ပြောကြတဲ့သူတွေဒါတွေအားလုံးကိုလည်း MC လို့ပြောပါတယ်ဗျာရှင်များတို့ဒီနေရာမှာသတိထားပါစောစောကတပည့်တော်ရှစ်မှာပြောခဲ့သလိုပဲ presenter ဆိုတာနဲ့ MC ဆိုတာနဲ့ဟာမကွဲပါဘူးဗျာဘာကြောင့်လဲဆိုရင် educational speaker တွေကို MC လို့ပြောပါတယ်ဗျာတကယ်တော့ဒီ educational speaker ဆိုတာတပည့်တော်တို့မြန်မာဘာသာနဲ့ပြောတဲ့အခမ်းအနားမှုမဟုတ်ပါဘူးဗျာသူကိုယ်တိုင်ခေါင်းစဉ်တစ်ခုနဲ့ political science လား business နဲ့ပတ်သက်ပြီးတော့ပြောမှာလား economic နဲ့ပတ်သက်ပြီးတော့ပြောမှာလားဘာပြောမလဲသူကြိုက်တဲ့ခေါင်းစဉ်တစ်ခုခုပေးပြီးတော့ပရိသတ်အများကြီးရဲ့ရှေ့မှာသူ့ရဲ့ education သူ့ရဲ့ knowledge ကို sharing လုပ်တဲ့ပုံကိုပါဗျာအဲ့ဒီလိုလူမျိုးကို educational speaker လို့ခေါ်ပါတယ်ဗျာဒီနေရာမှာတော့အဲ့ဒီ educational speaker ဆိုတာတဲ့ MC တွေပါပဲလို့ဖွင့်ဆိုထားတာဖြစ်တဲ့အတွက် MC တယောက်လုပ်ရတဲ့အလုပ်နဲ့ presenter တယောက်လုပ်ရတဲ့အလုပ်ဟာအတူတူပါပဲဗျာ MC who talk and share for motivation and education related experience and theories education နဲ့ပတ်သက်တဲ့အတွေ့အကြုံတွေ theory တွေဒါတွေအကုန်လုံးကို sharing လုပ်တဲ့သူလို့ပြောတာဖြစ်တဲ့အတွက်တပည့်တော်တို့ရဲ့ thesis တွေအတွက် PhD အတွက်ပဲဖြစ်ဖြစ် MPhil အတွက်ပဲဖြစ်ဖြစ်တပည့်တော်တို့ရဲ့ proposal အတွက်ပဲဖြစ်ဖြစ်တပည့်တော်တို့တွေ presentation မဖြစ်မနေလုပ်ကြရပါမယ်ဗျာအဲ့လိုမဖြစ်မနေလုပ်ကြရတဲ့လူမျိုးကို educational speaker ခေါ်တာပါပဲဗျာအဲ့ဒါဟာ MC ပါပဲဗျာအဲ့ဒါဟာ presenter ပါပဲဗျာတပည့်တော်တို့တွေရဲ့ proposal တွေကိုတပည့်တော်တို့ presentation လုပ်မယ်အဲ့ဒီအချိန်မှာတပည့်တော်တို့ကိုယ်တိုင် MC တပည့်တော်တို့ကိုယ်တိုင် presenter ပါဗျာအလုပ်အတူတူပါပဲဗျာနောက်တပည့်တော်တို့ရဲ့agree presentation တွေဖြစ်ခြင်းဖြစ်မယ်ပေါ့အမျိုးမျိုးကိုနဲ့တပည့်တော်တို့ရဲ့လမ်းမှာပညာရေးလမ်းကြောင်းတစ်လျှောက်လုံးမှာလုပ်ရမယ်အလုပ်တိုင်းဟာတပည့်တော်တို့ကိုယ်တိုင် MC တပည့်တော်တို့ကိုယ်တိုင် presenter အနေနဲ့တပည့်တော်တို့ဟာ audience ကိုဖြစ်စေတပည့်တော်တို့ရဲ့ classmate တွေကိုဖြစ်စေတပည့်တော်တို့ရဲ့ supervisor တွေနဲ့ education committee ဘုတ်အဖွဲ့တွေကိုဖြစ်စေတပည့်တော်တို့ presentation လုပ်ရပါလိမ့်မယ်ဗျာအဲ့ဒါကြောင့်အဲ့ဒီမှာတပည့်တော်တို့ဒီ educational speaker တွေအနေနဲ့တပည့်တော်တို့လုပ်ကြရမှာပါဗျာ